အောက်စုလိုက်ကြီးမြန်ပင်ဒီတွေနဲ့ခေါထောင်ကြီးနဲ့ဂိုင်ပြီးတော့လူကြီးထဲမှာထွက်လာမလားဘယ်မျိုးလဲဘယ်မျိုးလဲဘယ်မျိုးဆိုပြီးတော့အဲ့လိုရှိတယ်တော်လိုက်နိုင်ဖို့ဆိုလို့ချင်းညီညွတ်ရေးဖို့ယနေ့လုတ်မိတယ်လုတ်ပါအသက်ကယ်စေးထိုးလို့ရသေးတယ်အဲ့တော့အောက်စုဘက်ဂိုင်းဘက်ပြီးတော့ဟိုစာထုတ်တာတွေဒီအဖြစ်ရှင်းတာတွေလုံမနေကြနဲ့ခင်ဗျားတို့ရဲ့တပ်တန်း3နှစ်ပဲစောင့်ကြည့်အဲ့ဒီ3နှစ်အတွင်းမှာခင်ဗျားတို့မပြေနိုင်လို့ရှင်ဘာတွေဖြစ်လာမလဲစောင့်ကြည့်ကျွန်တော်ဒါကိုပြီးခဲ့တဲ့နှစ်တည်းကတည်းကပြောခဲ့တယ်ပြည်သူကအများဆုံးစိတ်ရှည်သီးခံပြီးစောင့်ကြည့်ရင်3နှစ်ပဲလို့ခင်ဗျားတို့စောင့်ကြည့်ဒီတော်လိုင်းရေးကြီးမှာအခြေခံအကျဆုံးကဘာလဲဆိုတော့ပြည်သူတွေကိုမှန်ကန်တဲ့သတင်းချက်လက်တွေ information တွေရောက်ရှိရေးပြောရေးအရန်အခြေခံကြပါလေကျွန်တော်တို့အဲ့ဒါကြောင့်မလို့အုတ်တစ်ချက်သဲတစ်ဝက်နန်းတစ်စီးရေတပေါက်အနေနဲ့ပြောတာဒါအမှန်တရားအမှန်တရားပဲအဲ့တော့ယနေ့ဒီ live မှာနော်အမှန်တရားကိုပြောလို့ how to ဒီဟုပြောတော့အောက်စုအဲ့ဒီဖောင်းထုတယ်ဆိုတဲ့အဓိပ္ပာယ်ကဖောင်းထုခြင်းသည်အမှန်တရားကိုဒဲ့ပြောခြင်းကျွန်တော်ကအဲ့လိုလေးပြောလိုက်တယ်ကချင်ဖဖဖကအဲ့ဒါလေးကိုပြန်ပြီးတော့သူကဖော်မြူလာလေးပါပြန်ထုတ်ပေးလိုက်တယ်ကျေးဇူးပါဆရာကြီးနော်အဲ့တော့ဖောင်းထုပါတယ်ဆိုပြီးတော့ပြောတဲ့ပုံစံလေးဘယ်ချက်လက်ကလွဲမားနေလဲဒီ life မှာဖိတ်တယ်လားအောက်မှာ comment လာကြီးပြောမယ်ဟာဘလို့လဲပြောစရာချက်လက်ရှိလားပြောပြောလေပြောစရာချက်လက်ရှိရင်ပြောနော်အဲ့ဒါမှမဟုတ်ဘဲနဲ့ပေါ်ပေါ်ပဲပဲဖောင်းထုတယ်ဖောင်းထုတယ်ပြောအေးဖောင်းထုခြင်းဆိုတာကအမှန်တရားကိုတဲ့ပြောခြင်းကိုဖောင်းထုတယ်လို့ပဲနားလည်လိုက်အဲ့တော့ဘုံရန်သူကိုတိုက်ရမယ်အချိန်မှာဘာကိစ္စကိုချစ်ချင်းလှဲ့ခွေလှိုက်စားနေကြသလဲမင်းအွန်လိုင်းကိုပြောကြလေမင်းတို့မင်းအွန်လိုင်းကိုပြောဖို့မေ့နေပြီလားဘာမှမိုးမြင့်ထိုးကိုဖမ်းပလိုက်ပြီတိုင်းမှုတွေဖမ်းခံနေရပြီနေပြီးတော့အေးလာလင်ခွေဘုံတွေကျဲချလိုက်ပြီမြောင်မာတော့ရင်နာစရာရေဥမှာ30ကျွန်တော်ဖတ်လိုက်ရတယ်စစ်ကြောင်းတို့လို့စစ်ခွဲဘက်ကအင်အားအကောင်300နဲ့ပြည်သူတွေအသက်ခံရမိရှုခံရထွက်ပြေးရဟမ်ဟေးအဲ့ဒါတွေအတွက်ကိုခင်ဗျားတို့အချိန်ပေးရမှာလေနေသမောင်နှစ်နှစ်ကျော်လဲကြာပြီ COC လဲတော်တော်လေးကိုတိဆောက်ထားပြီးပြီနော်ပြောတော့ပြောတဲ့စကားကိုပြောပါလေတန်ရဲပေါင်းလဲ300ကျော်ရှိပြီဆိုတော့အဲ့ဒါလည်းမြန်မာပြည်အနက်မှာဆိုတော့ခင်ဗျားတို့အခုဟောမရေဦးနဲ့ဒဇယ်မှာဒီမှာစစ်ကြောင်းထိုးတယ်သွားတိုက်လေဝေကာကွယ်ရေးဝန်ကြီးဌာနတိုက်လေတော့ကာကွယ်လေနာမည်ကကာကွယ်ရေးဝန်ကြီးဌာနဆိုဘယ်သူတွေကာကွယ်ဖို့လဲပြည်သူကိုကာကွယ်ဖို့လားဘယ်သူတွေကာကွယ်ဖို့လဲပြောကာကွယ်ရေးဆိုကိုချစ်ချစ်ကဝေးလာအမျိုးသားညီညွတ်ရေးအစိုးရအမျိုးသားညီညွတ်ရေးအစိုးရအမျိုးသားညီညွတ်ရေးအစိုးရခင်ဗျားတို့ညီညွတ်ရေးဆိုတဲ့နာမည်ကိုပေါ်ပေါ်ပဲပဲသုံးထားတာသိလားခင်ဗျားတို့ဗာညီညွတ်ရေးလုပ်လေတိုင်းသားခေါင်းဆောင်နေနဲ့ညီညွတ်ရေးတိဆောက်ပြီးပြီလားအဲ့ညီညွတ်ရေးတိဆောက်တယ်ဆိုတာကလေပွဲရှိတော့မှစကားလေးလမ်းပြောပြီးတော့အဲ့လိုပုံစံမရဘူးလေညီညွတ်ရေးဆိုတာလက်တွေ့လို့ရတယ်ဟမ်အမျိုးသားညီညွတ်ရေးအစိုးရဆို National Unity Government အမျိုးသားညီညွတ်ရေးအစိုးရဆို
ပြောလေညီညွတ်ရေးဆိုရဆိုညီညွတ်ရေးဆိုရညီညွတ်လက်တွေလိုရတယ်ဗျခမညာညီညွတ်ရေးပြောပြောနေပြီးတော့ညီညွတ်ရေးကိုလက်တွေမလုတ်ဆောင်ဘူးမြေပြင်မှာလက်တွေ့တိုက်နေတဲ့ခေါင်းဆောင်ကျွန်တော်အဲခေါင်းဆောင်နာမည်လဲကျွန်တော်ထက်ထက်မပြောဘူးပြီးပါစေတော့ဆိုပြီးတော့အသာလေးထားတယ်မရဘူးတက်ရင်လေးဆိုပြီးတော့စာထက်ထုတ်ပြန်အဲ့တော့နေစမ်းပါအဲ့ဒီတက်ရင်လေးက COC အောက်ပါမလားကာကွယ်ဝင်ကြီးဌာနအောက်ပါမလားအဲအဲ့ဒါဆိုအဲ့စာကိုကာကွယ်ဝင်ကြီးဌာနတာဝန်ခံလေခင်ဗျားတို့မလွတ်ပေးပေးနဲ့အဲ့စာထွက်မလားခံလေရှင်းလေဟုတ်တော့တရားမြတ်မြတ်တက်တာပေါ့နောက်ွယ်မှာရှင်းကြရှင်းရှင်းလို့နောက်ွယ်မှာရှင်းဇွန်းမောကတက်မရှင်းနဲ့ရှင်းလေရှင်းရတဲ့လူကစောင့်နေတယ်လေခတဲ့ရေးချင်တာရေးထုတ်ချင်တာထုတ်နောက်တယောက်ရှိသေးတယ်တင်လိုက်လို့ရှင်းသတင်းအချက်လာမားနေနော်ခင်ဗျာ follower များတိုင်းငါစကားနွားရပြောလို့မရဘူးအဲ့ဒါဒေါ်လာရေးယူထိုးခွဲနေတာမြင်အောင်ကြည့်အေးလောလောဆယ်ခင်ဗျာ like က9000လောက်ရှိရင်ရှိမယ်အဲ့ဒါသတိထားအဲ့ဒါ energy နဲ့ NLD တပိသားစုလုံးကဘာပတ်ပြီးတော့ပြန့်နေတဲ့လူတွေရဲ့ like and follow တွေ plus စက်ကောင်စီကနှီးချောင်ဆောင်ထားတဲ့ကြည့်ရသည်အကျိုးစီးပွားခြင်းတူပြီးတော့ဒီဘက်ကိုလိုက်ပေးဟိုဘက်ကိုထိုးချဟေးကျွန်တော်မင်းအောင်လိုက်ဆိုရင်မြေပြင်မှာရှိတဲ့လူကိုထိုးချမယ်ခဲတလုံးနဲ့ငှက်နှကောင်ပြစ်မယ်အခုခဲတလုံးနဲ့ငှက်နှကောင်ပြစ်တယ်ရှင်းလားမသိအေးကျွန်တော်ပြောမယ်အဲ့ဒီတင်ထားတဲ့ post ကအချက်အလက်နော်မရ3ယောက်တွေကမရ4ယောက်တွေရောခမညာကျွန်တော်ဖတ်ပြီးတာနှစ်နှစ်ကျော်ပြီဟာကိုလာပြောတဲ့ဟာတွေအကုန်လုံးလိုင်းပေါ်တင်စရာလားခင်ဗျာကျွန်တော်ပွဲစားခြင်းပြီးခဲ့တဲ့နှစ်နှစ်ကျော်တည်းကလုပ်လို့ရတာဗောစဉ်းစားလीအချက်လက်ကဘလောက်ခိုင်မာမှုရှိသလဲအဲ့ဒါပြီးလို့ရှိရင်ဒီအချက်လက်ဒီတော်လိုင်းရင်ကြီးကိုသွားထိခိုက်သလားစဉ်းစားလीဘလောက်ခိုင်မာမှုရှိလဲဆိုတာလေပြောလို့မရဘူးဟမ်တော်လိုင်းရဲ့ကြီးကိုသွားထိခိုက်နေလားတိုက်ခိုက်ဖို့သုံးတယ်ဆိုထိတာပေါ့ခမညာအဲ့ဒါလွန်ခဲ့တဲ့နှစ်နှစ်ကျော်ကလေးကကျွန်တော်တယောက်တည်းမဟုတ်ဘူးပြည်သူတွေအများကြီးအကုန်ဖတ်ပြီးပြီနောက်ကမှ smear campaign လို့ခေါ်တယ်ပတ်တင်းပြောခြင်းဒီလားနဲ့လောက်တာလေဟိုဘက်ကိုသွားပြီးတော့ message နဲ့ပို့လိုက်ဟိုဘက်ကိုဖုန်းခေါ်လိုက်တိုင်းသားကောင်းဆောင်တွေကိုသွားပြီးကစ်ချီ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 နဲ့သွားပြောလိုက်ရှင်းလားမသိသိပြီးသားတွေဒါတွေသိပြီးသားတွေကျွန်တော်တို့ရှိတော့လာပို့ပေးလိုက်ဟာအဲ့ဘက်ကအလုံးမိမ300ဆိုကပြောလေအဲ့ဒီပုဂ္ဂိုလ်ကမင်းအောင်လိုင်းကိုတိုက်နေရလားဘာလို့တိုက်နေတို့လဲပြောလေမင်းအောင်လိုင်းကိုတိုက်နေတာလေခင်ဗျာအကူကဒေါ်လာကြီးကိုသီးသီးသာတိုက်ခိုက်နေပြီထိုးခွန်းနေပြီဒါကဘလို့မှလက်ခံလို့မရဘူးအဲ့တော့အမျိုးသားညီညွတ်ရေးအစိုးရဆိုပြီးတော့နာမည်ခံထားပြီးတော့ညီညွတ်ရေးမလုပ်နိုင်ဘဲနဲ့မညီညွတ်ရေးပဲလိုက်လုပ်နေတယ်အဲ့တော့ခင်ဗျားတို့စဉ်းစားကြပါကောခင်ဗျားတို့ရှက်တက်လို့ရှိရင်အကုန်လုံးဝင်းတော့စေးတောက်လိုက်ကြရှက်ရှားရွတ်တောက်လိုက်ကတရားပြီးတရားကိုကြော်စောတမရယုံဤပြောရေးဆိုခွင့်ရှိသူဤသတင်းထုတ်ပြန်ချက်ဘိုင်းလေဟင်ဟိုအကောလုံးအထောက်အထားတွေထုတ်ပြလိုက်ရင်အကောလုံးခမားတို့ကွဲကုန်ပါပြီးတော့ခမားကတာမန်လူမဟုတ်ဘူးခင်ဗျာကြိုက်ကြိုက်မကြိုက်ကြိုက်
တာဝန်တစ်ခုကိုပေးရခြင်းခံထားတဲ့သူသမရယုတ်ဤပြောရေးဆိုခွင့်ရှိသူဆိုတဲ့ပုဂ္ဂိုလ်ကသူများတွေလို့ပေါက်လွတ်ပဲစား live ပေါ်မှာတက်ပြီးရေးခြင်းနဲ့အတင်းဖြင့်ရေးလို့မရဘူးပြောလို့မရဘူးအဲ့တော့တာဝန်နဲ့တန်အောင်နေရပြောရတယ်ဗျာသိလားကိုကျော်စောနော်အဲ့တော့ဘာလို့မြင်ရလဲသလားခင်ဗျတယောက်ပြီးတယောက်ထွက်လာကိုနိုင်ထူးအောင်ကိုမပောင်ဆွေကိုကျော်စောအခုတော့ခင်ဗျားတို့ကဒီပုတ်ထဲကဒီပဲကြီးပဲသမရနဲ့ကာကွယ်ဝင်ကြီးနဲ့ဆွေးနွေးခဲ့တာကြီးရှိပါတယ်လို့ပြောထားတာမှယနေ့ချိန်ထိအဲ့တော့ခင်ဗျားတို့တွေအဲ့လိုမျိုးလုပ်ခင်ဗျားတို့ကအပေါ်မှာလိုက်ပြီးတော့သူများကိုခွန်ဆောင်ကုန်ပြီမြေပြင်ကြောင့်ဘာမှစိတ်ဝင်စားတော့ဘူးမြေပြင်မှာဘလို့အားရှိအောင်လုပ်ပေးရမလဲမြေပြင်ကရဲဘော်တွေကိုဘလို့ဖူးဖူးမုတ်ပေးပြီးတော့ဘလို့လုပ်ပေးရမလဲမြေပြင်မှာမအသက်ဘေးဘီတိုက်နေခင်ဗျားတို့ကလေတဲ့ဟောက်လိုက်မပြီးလိုက်ထားနေရတယ်အဲ့တော့စဉ်းစားလေစဉ်းစားအဲ့တော့ခင်ဗျားတို့ဘာကြောင့်ပါနေရလဲဆိုစဉ်းစားကြည့်ရင်ခင်ဗျားတို့တယောက်နဲ့တယောက်ဖွင့်မီးတွေကြိုးချီသလိုဖြစ်နေလို့ပဲအဲ့တော့ဖွင့်မီးတွေအချင်းချင်းကြိုးချီထားလိုက်တော့ဘာဖြစ်လဲပြေးလို့လည်းမရကို့အချင်းချင်းပဲပိတ်မိနေတာအဲ့ဒီပုံစံဖြစ်နေတာပဲလို့ရောစေဖာပေးရတယ်ဖာပေးရတယ်ဖာပေးရတယ်ညီညွတ်ရွေးကိုထိုးခွဲနေတာကိုဖာပေးနေရတယ်ဆိုခရခင်ဗျားတို့ဟာမညီညွတ်ရွေးပဲအဲ့တော့တော်လန်ရေးကိုနိုင်ခြင်းကျွန်တော်ဒီနေ့ဥတီချက်ကပါလဲတော်လန်ရေးကိုနိုင်ခြင်းညီညွတ်ရွေးကိုလက်တွေ့တိဆောက်နိုင်ရမယ်ယခုချက်ချင်းအဲ့တော့ညီညွတ်ရွေးကိုမတိဆောက်ဘဲနဲ့အကောင်လုံးလက်တွေ့လုပ်နေတာကထိုးခွဲရေးပဲဆိုရင်ခင်ဗျားတို့ကဘာလဲခင်ဗျားတို့တအုပ်လုံးပဲဘာလဲပြောခင်ဗျားတို့တော်လိုက်မနိုင်ကြလို့ဗောရှင်းနေတာပဲရှင်းနေတာပဲတော်လိုက်မနိုင်ကြဘူးအဲ့ပုံစံဖြစ်နေပြီခင်ဗျားတို့ချိုးနေတဲ့အချိုးကဘာလဲဆိုတော့မြေပြင်မှာရဲဘော်တွေအကုန်လုံးကတိုက်သေးငါတို့ကအချိန်တန်ရင်ပုံပြီးတော့အသက်ရှင်နေတဲ့အတွက်ငါတို့ကအရသာအရသာအရသာခုံပေါ်တက်ထိုင်တယ်အဲ့တောက်ချိုးတော့မလုံးနဲ့ရှင်းရှင်းပဲလုံးလို့မရဘူးကောင်းဆောင်ဆိုတာမြေပြင်ပေါ်မှာရဲဘော်တွေနဲ့တသားတည်းရှိရတယ်မြေပြင်ပေါ်မှာရှိရတယ်ရှင်းတယ်နော်နိုင်ငံတကာနာဂျီမျက်စိကြီးဟဲ့ကုလသမဂ္ဂအထွေထွေညီလာခံမှာရူကရိန်းသမ္မတဇာလန်စကီကမိန်ကွန်းတက်ပြောပြီးတော့အင်ဂျူရောမှာဂျိုးဘိုင်ဒန်နဲ့ဇာလန်စကီနဲ့အတူတူသတင်းစာရှင်းလင်းပွဲတွေလုပ်နေတဲ့အချိန်မှာကျွန်တော်တို့ဘက်ကဝင်ကြီးပေါင်းများစွာကမျက်နာငငယ်နဲ့လက်ထောက်ဒုလက်ထောက်လားလက်ထောက်လားအာရှကြီးရဲ့နိုင်ငံခြားရေးဝင်ကြီးဆိုတဲ့ပုဂ္ဂိုလ်တယောက်တည်းကို9ယောက်10ယောက်ကွာတွေ့ရတဲ့အနေထားမြမကြီးတာဝန်မဆိုင်ဘူးအဲ့တော့တောက်ကီယူဆိုင်လာတာဘယ်ချိန်မှာဆိုင်မလဲအဲ့ပြည်သူကထောက်ခံမှုကောင်းမှပြည်သူတွေကအောင်ပွဲမြေပြင်မှာရမှာအဲ့ဒါတောက်ကီယူဆိုင်မှာအဲ့တောက်ကီယူဆိုင်ဖို့ဆိုတော့လေအဲ့ခေါင်းဆောင်တွေကယူထားတဲ့လူတွေအကုန်လုံးကလေတောက်ကီယူဆိုင်ဆင်စရာကောင်းအောင်လုပ်တဲ့လူတွေဖြစ်မှာဟေးတိုက်ကြဟေးတိုက်ကြဟေးယေးဆိုပြီးတော့ရှေ့ကနေပြီးတော့တတကြီးကြိုင်ပြီးတော့ပြေးတက်မဲ့လူမျိုးရှေ့ခက်ကအခုခေတ်မှာတော့အနည်းဆုံးမြေကြီးပေါ်မှာမြေကြီးပေါ်မှာမြေကြီးပေါ်မှာဆိုလို့မဲစားလောက်နေမရဘူးစကားနေသွားပလဲနေသွားလေအနည်းဆုံးတော့တတိရှိပေါ့ဘာလဲဗျာလူများတယ်ဆိုပြီးတော့ခဏလိုက်ထိုးချမြေကြီးကတော်လည်းရုပ်ထိခိုက်နေပြီလုံးလုံးလက်မခံနိုင်ဘူးပြည်သူတွေကဝေဝါးအောင်လုပ်တဲ့အရာတွေလုံးလုံးလက်မခံနိုင်ဘူးရန်သူကိုတိုက်လေရန်သူကိုတိုက်ရမယ်ဆိုတာကို့အချင်းချင်းလိုက်ပြီးတော့ထိုးချရတယ်။မြင်လဲမြင်နေရတယ်။အားကြီးကိုလည်းမပြောရဘူး။လိုက်ဖာလိုက်ကာ။အဲ့တော့ခင်ဗျားတို့မညီမညွတ်ရေးလုပ်တဲ့အဖွဲ့ဒီဘာလုပ်တာလဲဟုတ်လား။ဖုံဖာပ
피파 알아봐. 그만으로도 알아봐. 폼에 파래 피에 파래 알아봐. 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 동작고 전화 니가 답이 되잖아. 넘버 1 돌아인 나이지엔 엉지엔 니뉴 예고 렛드웨이 아구차체 럭나야메 럭야메 에이 니뉴 예고 럭베네 니뉴 예고 럭비 택카이니레 뚜레 아롱 다가바 럭마 시레 뚜레 아롱 아라 마라 바도 다베 시네 너 好在做了一个房间，一爬楼，爬里楼上，爬里楼撇，然后爬里楼边，哎，你爬上来跑出个，撇到哪边的？保险都过五厘米债没嘞？啊，我保险都过没债付，爬里楼给交了嘞。谁呀？买的白买，二十五块，干破。ပါလေပြောပြမယ်တလားအဲ့ဒီအုပ်စုတွေအကုန်လုံးကလေထဲမှာပြန်ဝဲနေတယ်အဲ့တော့မြေပြင်ပေါ်မှာမရှိတဲ့လူချင်းချင်းပြန်ပြီးတော့ birds of the same feather flock together တူရတူရပါစုကြတာရွေးကောက်ပဲအကြိုကာလကပစိုးကောင်ကြိုက်တဲ့လွတ်တော်ကိုယ်စားလှယ်တော်ကြီးများမိမိကိုယ်ကိုပြည်သူကလွဲတောက်ထားတာတင်းမြောက်ထားတာဆိုပြည်သူကြားထဲမှာနေလေတချို့လည်းဆိုပြည်သူအတွက်ဆိုအသက်ပေးမယ်ဆိုပြည်သူထဲမှာနေလေကျွန်တော်ဒီမေးခွန်းကခုမှမေးရတော်လည်းအစကလေးကကြက်ပြောက်ငက်ပြောက်ပြောက်သွားပြီကလေးကသိရဲ့အုပ်စုလိုက်ကြီးမြန်ပင်နေတယ်နဲ့ခေါထောင်ကြီးနဲ့ကင်ပြီးတော့လူကြီးထဲမှာထွက်လာမလားဘယ်မျိုးလဲဘယ်မျိုးလဲဘယ်မျိုးဆိုပြီးတော့အဲ့လိုရှိတယ်တော်လည်းနိုင်ဖို့ဆိုလို့ချင်းညီညွတ်ရဲဖို့ယနေ့လုတ်မိတယ်လုတ်ပါအသက်ကယ်စေးထိုးလို့ရသေးတယ်အဲ့တော့အုပ်စုဘက်ဂိုင်းဘက်ပြီးတော့ဟိုစာထုတ်တာတွေဒီအဖြစ်ရှင်းတာတွေလုတ်မနေကြနဲ့ခင်ဗျားတို့ရဲ့တပ်တန်း3နှစ်ပဲစောင့်ကြည့်အဲ့ဒီ3နှစ်အတွင်းမှာခင်ဗျားတို့မပြေနိုင်လို့ရှင်ဘာတွေဖြစ်လာမလဲစောင့်ကြည့်ကျွန်တော်ဒါကိုပြီးခဲ့တဲ့နှစ်တည်းကလေးကပြောခဲ့တယ်ပြည်သူကအများဆုံးစိတ်ရှိသီးခံပြီးစောင့်ကြည့်ရင်3နှစ်ပဲလို့ခင်ဗျားတို့စောင့်ကြည့်ဟာပြည်သူကတော်လည်းမအမိုက်သိရိုက်ကြီးအကုန်လုံးသူ့ဘာသူဖယ်သွားလိမ့်မယ်မြန်မာပြည်တွင်းကသူတွေကမပြောလဲအကုန်သိနေတယ်တဲ့သတင်းတွေနားထောင်နေသိတယ်ဟာပြည်တွင်းတွေကပြည်သူတွေကအွန်လိုင်းကိုလိုလိုလဲသုံးလို့မရလို့ဟေးသုံးလို့ရလို့ရှင်ရှင်ပြီးတော့မဲပုတ်ထောင်လိုက်နာမည်ကညီညွတ်ရေးအစိုးရဆိုလက်တွေ့ပြအခုကလက်တွေမပြဘူး CDM နေဒီနေ့ပြည် CDM နေရန်ဒုက္ခရောက်တော့မယ်တဲ့ CDM နေဟုတ်တယ်အများကြီးပဲအများကြီးပဲအများကြီးပဲတော်လိုင်းအောင်ဖို့ဆိုပြည်သူတွေအကုန်လုံးကပြက်ပြက်သားသားအရေးကြီးမှာပြက်ပြက်သားသားအရေးကြီးမှာဘုံရန်သူကိုလက်တွဲပြီးတော့တိုက်နိုင်ရမယ်လေခမားတို့ဗျာတိုင်းသားလူနည်းစုခေါင်းဆောင်တွေရှိမှတပည့်ကိုသွားပြီးတော့10နှစ်10နှစ်10နှစ်ခံလိုက်အောင်ပြီးတော့မှအစိုးရအဖြစ်လုပ်ဖို့လိုပြန်လာခဲ့
တို့ကခမည်းတော်ကိုလက်တွေ့လုပ်ပြနေတယ်ခမည်းမမြင်ဘူးနော်ခမည်းတော်လို့စဉ်းစားမယ်ဆိုရင်ကချင်က PDF တွေကိုလက်နဲ့မတက်ပေးဘူးပြင်ရင်လည်းတူတူပဲအကုန်လုံးပဲခမည်းတော်လို့စဉ်းစားမယ်ဆိုလို့ရှိရင်တို့စင်ပေါ်ရောက်သွားတဲ့အချိန်မှာခမည်းတော်ကိုတို့ရဲ့ဒေသမှာခိုးလို့ဖွင့်မပေးဘူးခမည်းတော်လို့စဉ်းစားမယ်ဆိုရင်ခင်ဗျားတို့ချက်ချင်းအချုပ်ထဲဖမ်းထည့်လိုက်လို့ရတယ်။ရှင်းလား။အဲ့တော့ကျွန်တော်တို့ရဲ့တော်လန်ရေးကြီးလို့တော့အရေးသွေးမပြေဝတော့ခေါင်းဆောင်မှုတအုပ်စုရဲ့လက်ထဲမှာရည်စုံမျောတော့မခံနိုင်ဘူး။ရှင်းတယ်နော်။အဲ့တော့ကိုယ့်ဘာကိုပြေဝအောင်ပြင်ပြင်မပြင်တော့ဘီသူကသူ့ဘာသူအလိုနည်းဖယ်ရှားသွားလိမ့်မယ်။ရရှိနေဘုံရန်သူကိုတိုက်ကြရမှာလေတော်လည်းမှာငါလူနဲ့เนาะသူ့လူနှစ်မျိုးပဲရှိတယ်လीဘုံရန်သူတူလို့ရှိရင်လက်တွဲပြီးတိုက်နေရမှာပေါ့အေးမင်းတို့တိုက်ခိုက်နေတဲ့ဟိုတော်လည်းကြီးရဲဘော်တွေကမြေပြင်မှာမင်းတို့နဲ့သာတယ်မြေပြင်ပေါ်မှာလက်တွေတနက်ကြိုက်ပြီးတိုက်နေတာတော်တဲ့တောင်ထဲမှာဟေးဟိုအမေရိကအော်နေတာမဟုတ်ဘူးအော်စီယာအော်နေတာမဟုတ်ဘူးနော်ဝေးကအော်နေတာမဟုတ်ဘူးအင်္ဂလန်အော်နေတာမဟုတ်ဘူးမြေပြင်ပေါ်မှာနောက်ဆုံးတစ်နေ့ဒီတော်လည်းကြီးအဆုံးဖြတ်ကမြေပြင်ပေါ်ကမြေပြင်ပေါ်ကဒီတော်လည်းကြီးအဆုံးဖြတ်ဒီမြေပြင်ပေါ်ကအဲ့ဒီပြည်တွင်းကမြေပြင်ကသူတို့ကဆုံးဖြတ်ပါအဲ့တော့ထပ်ပြောမယ်အချက်လက်လွဲနေတယ်ပြည်သူကိုလုတ်သွားတဲ့လုတ်နေတဲ့ပုံစံကတော့လုံးဝမဟုတ်တော့ဘူးမှားနေအဲ့ခုနကပြောတဲ့မရသုံးရခင်ဗျအဲ့ဒါသူ့ရဲ့ personality ဟုတ်လားဟာသူကတိုက်မယ်ဆိုမင်းတို့ခင်ဗျကျွန်တော်ပြောမယ်အရီဟာကြီးကိုကျွန်တော်တို့ပို့လာတာအချိန်ပေါင်းမနေဘူးနှစ်ပေါက်နေပြီနှစ်နှစ်ကျော်ပြီတိတာအရာကြီးနဲ့ကျွန်တော်မသုံးချဘူးဘယ်သူမှလည်းသွားမမေးဘူးဘာဘယ်သူမှလည်းသွားမပြောဘူးအုံနောက်လေးသုံးလေအုံနောက်လေးသုံးလေခေါမမြေပြင်ကရဲဘော်တွေကမြေပြင်မှာတိုက်နေတဲ့အချိန်မှာလေတွေကနေပြီးတော့တက်တက်ကတိုင်းပြီးရောက်သွားတဲ့အချိန်မှာမိသွားပြီအတိတ်တွေမေ့ကုန်ပြီအတိတ်တွေမေ့ကုန်ပြီကျွန်တော်ပြောပြတဘာဝပဲဒီဘက်တွေရောက်ပြီဆိုလို့ရှိရင်ဒီဘက်မှာအချိန်ကြီးပေးရတာအများကြီးပဲတဖြည်းဖြည်းနဲ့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 ဝေးလာတာပဲဘုံမြန်သူကိုဥတီဗီတက်ရမှာလေအခုကလှုပ်လိုက်သမျှဆိုလို့ရှင်ပွဲပုံများစွာရှာလာတာဘသူနဲ့ဘသူကြီးပွဲဘသူနဲ့ဘသူကြီးပွဲဘသူကြီးဘသူနဲ့ပွဲဖြစ်လိုက်လို့ရှင်သူကြီးပဲဟာဒလူဒချိုလို့ပြောလိုက်ဒလန်လို့ပြောလိုက်အခုနောက်ဆုံးကြတော့ပုပ်ကိုကြီးတွေတိုက်ခိုက်မဟုတ်တော့ဘူးနော်အဲ့ဒါကိုလေ NUG ဟုကိုဖါကိုနာမည်ခံထားသောအစိုးရကပြောပါသောပုဂ္ဂိုလ်တွေအကုန်လုံးကဘာငုံပြီးတော့နှုတ်ပိတ်နေလဲမသိဘူး။မိုင်းမမနာမမပြောရင်ဟမ်မန်နဲ့ဟာကမရက်ရဲအဲ့တော့ခမည်းတော်အဲ့လိုမျိုးကြီးဖြစ်နေတဲ့အဖွဲ့ကြီးကိုအဲ့ဒီကပုဂ္ဂိုလ်တွေဘလို့ထင်ကြီးရမှာဘလို့လေးစားရမှာဘလို့ယုံရမှာပြောကြည့်လေပြောကြည့်လေဟာဥစွာအဖွဲ့ဆိုတာလို့ရလက်ခံနေအထဲထဲမှာပါတဲ့သူတွေကတော့လဲပြစ်လို့ရတယ်ပြောင်းပြစ်လို့ရတယ်အဲ့တော့နနေ့ကျော်3နှစ်နာကတ်လာပြီနော်
ကျွန်တော်ဘီသူတယောက်ကဒီနေ့ပဲထပ်ပြောတယ်ဒီနှစ်ကုန်ဖို့ရပ်ပေါင်း100ပဲကျန်တော့တယ်ရှင်းနေဖေဖော်ဝါရီလတည်းရအဲ့ခါကျရေးဆိုထပ်ပြီးတော့နှစ်ပတ်လည်နေပြောမှလားဘယ်လိုလုပ်ချင်တာလဲပြောအဲ့တော့ကျွန်တော်တို့ကဒေါ်လာရေးနိုင်ချင်တယ်ဆိုရင်ဒေါ်လာရေးအကျိုးစီးပွားအတွက်ကိုပြည်သူတွေကလည်းဒါနိုင်ဖို့လို့အတွက်တတိရှိရှိရဲဝန်းနဲ့ပြောရဲဆိုရဲထောက်ခံပေးရဖို့တော့လိုတယ်အဲ့တော့မှလည်းကျွန်တော်တို့တွေဒီမိုကရေစီနဲ့တန်သောလူမျိုးအမှန်တရားနဲ့တန်သောလူမျိုးဖက်ဒရယ်နဲ့တန်သောလူမျိုးတွေနိုင်ငံသားတွေဖြစ်မယ်ကိုယ်ကတယောက်ကစပြီးတော့အမှန်တရားအတွက်ကိုမရက်ဘူးဆိုရင်2021ဖေဖော်ဝါရီတရနေ့ကထွက်လာတဲ့ပြည်သူတွေကိုအားနာလေအဲ့တော့ဒါကြီးကရက်သိမ့်ပြီမမကကလည်းခင်ဗျာနည်းနည်းပါးပါကို့မှာဘောရှိတယ်ဆိုတာလေးလည်းထွက်ပြကြအောင် NUG အစိုးရ sorry ကျွန်တော်ပြောတဲ့ဘောဆိုတာကဘောတော့ဘောပဲ sorry ကျွန်တော်သုံးလိုက်တာစိတ်ကြီးစဉ်းစားတာအင်္ဂလိပ်လိုစဉ်းစားပြီးပြောလိုက်တာကျွန်တော်တို့အင်္ဂလိပ်လိုပြောမယ်ဆိုရင်တတိရှိတယ်ဆိုလို့ရှိရင်ဘောရှိတယ်ဆိုတာပြရတယ်ဆိုပြီးတော့သုံးတယ်အသုံးလုံးရှိတယ်နော်တတိရှိကြောင်းပြကြောင်းလို့ပြောချင်တာကိုအင်္ဂလိပ်လိုနဲ့ဗမာလိုစဉ်းစားပြီးအဲ့လိုထွက်သွားတာအေးဘာပဲဖြစ်ဖြစ်ခင်ဗျားတို့လည်းဘောရှိတယ်ဆိုတာပြကြအောင်ငကိုရဲကယုံကြည်မှုဟာကြဆင်းအထင်ကမကြီးဖြစ်တယ်အစိုးရအဖွဲ့သည်ယနေ့ခင်ဗျားတို့သွားပြီးတော့နော်ဒုံနဲ့သွားထိုးလိုက်တဲ့ကိစ္စမှာဟိုးအောက်ချီကိုစင်းနေတယ်အဝီစီမရောက်ခင်မြ мян ပြင်းအဲ့တော့ဖို့ချင်းချင်းကြိုးချီတယ်လို့ဖြစ်နေပြီဆိုလဲအဲ့ဒီဖွတ်တယ်ကိုထုတ်ကျွန်တော်ပြောချင်တာအဲ့ဒါအေးအေးဟာဒီကြောင့်တော့ကျွန်တော်တို့ဒေါ်လာရဲ့ကြီးကိုဝေဝါးပြီးတော့ပြီးသူတွေကိုစိုက်ပြတ်သွားမဲ့ပုံစံမျိုးတွေမဖြစ်အောင်တော့ကျွန်တော်တို့ရေအကုန်လုံးဝိုင်းပြောပြီးတော့ဝိုင်းပြီးတော့လောက်ရမှာပဲခင်ဗျာခင်ဗျားတို့တွေလေပြောလိုက်လို့ရှိရင်အကုန်လုံးက double standard တွေ double standard တွေမတူညီဘူးစံနှုန်းတွေကနော်ဟိုလူတစ်မျိုးဒီလူတစ်မျိုးတွေခင်ဗျာသူများကိုတက်ခိုက်ခြင်းကြတော့ဟာအဲ့ဒီက life အရင်တက်တာခင်ဗျာသူ့ထဲ life တက်တဲ့တချို့ရှိတယ်ခင်ဗျားတို့ပြောလားမပြောဘူးဘာလို့လဲခင်ဗျားတို့ကဖာပေးနေလို့ရှင်းခင်ဗျားတို့လိုချင်တာဖုံဖာဖီဖာပြဿနာဘာဆုံးဒီပလေးလုံးဆီယမတ်တော့ခင်ဗျမရှိတော့ရောက်စားလိုက်ဆီယမတ်ဈေးကောင်းနေရလားအဲ့တော့အန်ယူဂျီမှာဘောမရှိဘူးဗော။ဘာလဲခင်ဗျားတို့ပြောတော့ဖြင့်ညီညွတ်ရေးအစိုးရညီညွတ်တဲ့ဖာကိုဘာတစ်ခုမှမလုပ်ဘူး။မညီညွတ်ရေးပဲလုပ်နေတယ်။နော်ရှေ့ကနေထွက်ပြီးတော့လူမိုက်ကြီးတွေရှေ့ကနေပြီးတော့ထွက်ပြီးတော့အတင်းတိုက်ခိုက်ရေးလုပ်တဲ့လူကဘယ်သူတွေကလုပ်ငါတို့ကနောက်ကွယ်ကနေ easy easy နဲ့ဘလို့ဘလို့လုပ်ကိုဘကို CID လို့လို့ MI6 လို့လို့ CIA လို့လို့နဲ့အုပ်စုဖွဲ့ပြီးတော့လုပ်တဲ့အားတွေကလည်းကိစီကိစီနဲ့လုပ်ဗာလေးဗျာအံ့ဩတယ်ကျွန်တော်ပြောပြဒီဒေါ်လာရေးကြီးမှာဒီလိုမျိုးတွေအမှန်တရားတွေဒဲ့ပြောတဲ့အခါမှာဆက်သွားတဲ့အုပ်စုတွေကလည်းဝိုင်းပြီးတော့ report ထူတယ်နော်အနီအုပ်စုအစိမ့်အုပ်စုเนาะ GRC တွေကလည်းထုတယ်အစိမ့်အုပ်စုကလည်းထုတယ်အဲ့တော့ခမရအမှန်တရားကိုတကယ်ပြောပြီးတော့လုတ်ပြီဆိုလို့ရှိရင်ဒီ live တွေ ਨੇ paste တွေ reach ကမတက်စေရအောင်အဲ့တော့အဲ့ဒီ paste တွေမှာတော့ကြည့်လိုက်ဒါဥပမာလေးတစ်ခု reach ကလည်းတက်နေတယ်เนาะ follower လည်းတက်နေတယ်ဆိုရင်တက်မှာဗော report မှာမထိတာအစင်းကလည်းကို့လူပဲအနီးကလည်းကို့လူပဲလေအကြီးအသေးကလည်းကို့လူပဲ
ရှင်းလားမသိဘူးလွယ်တယ်အဲ့ဒါအခုကကျွန်တော်ကမင်းအောင်လိုင်းဆိုရင်မြေပြင်မှာလက်တွေတိုက်နေတဲ့သူတွေကိုပတ်စံမင်းအောင်ကျွန်တော်ဖြုတ်မယ်တို့ကိုတိုက်မယ်ဗျာကျွန်တော်ကမင်းအောင်လိုင်းဆိုကိုယ့်ရဲ့ The Show ကိုအတွင်းစီးတဲ့ထည့်ထားပေးမယ်ဗျာခင်ဗျဖြစ်တဲ့နာအဲ့ဒီ NUG အစိုးရတစ်ဖွဲ့လို့သွေးသစ်လောင်းပလိုက်အဲ့ဒီနာမည်ကြီးအမျိုးသားညီညွတ်ရေးအစိုးရဆိုတဲ့နာမည်ကြီးထားကျန်တဲ့တက်သည့်ပညာရှင်လူငယ်မျိုးဆက်တဲ့အတိုင်းသားလူမျိုးပေါင်းစုံဘာသာပေါင်းစုံထဲလိုက်ဘာကြောင့်လဲဆိုတော့တယောက်ကျန်တော့တချို့တစ်ကောင်ကျန်နေနိုင်တယ် Who knows ဘယ်တော့မှသိနိုင်ဘူးမသိနိုင်ဘူးအဲ့တော့နောက်ထပ်တစ်ချက်ဆွေးနွေးချင်တာကမူကောင်းရမယ်လူကောင်းရမယ်စီမံခန့်ခွဲမှုကောင်းရမယ်ဥစားမှုကောင်းရမယ်အဲ့ဒါတွေကိုလက်တွေလုပ်ဖို့လိုတယ်အဲ့ဒါတွေကိုလိုလားမလိုလားတော့မသိဘဲနဲ့ဘယ်နဲ့လုပ်မလဲဟင်ဘာမှုတွေချထားလိုက်ဗျဟင်ဘာမှုတွေများချထားလဲလူတွေရောကောင်းလားဗျအခုထွက်လာတဲ့အရေးခဲမှာတော့၃ယောက်ထပ်ထွက်လာတာတော့ဟာဟာလူတွေရောကောင်းလားဗျဟမ်အရာတွေကစီမံခန့်ခွဲမှုတွေကောင်းလားဥစားမှုတွေကောင်းလားမကောင်းဘူးညံ့နေအဲ့တော့မြေပြင်မှာရှိတဲ့အဖွဲတွေအဖွဲတွေအဖွဲတွေဟာကိုဖါကိုကိုတိစောက်နေကြရတာအမှန်ပဲအနည်းဆုံးတော့မြေပြင်မှာရှိတဲ့နာပေါ့သွားတင်တာပေါ့လုတ်တင်တာပေါ့နော်နောက်တစ်ခုတရားဥပဒေရဲ့အထက်မှာဘယ်သူမှမရှိစေရအဲ့ဒါကိုကျွန်တော်ပြည်သူတွေလက်ခံလာလက်ခံလို့ရှိရင်တစ်ချက်လောက်သဘောတူပါတယ်ရေးပြီးဒါမှမဟုတ်အောင်ပြီးအောင်နေပြီးအောင်နေပြီးအောင်ကိုအောင်ရပြီဆိုပြီးတော့ရေးပြီးတရင်ပေါင်း300ကျော်ရှိတယ်ဆိုဗျာဒေါ်လာတွေတန်းချီပြီးလမ်းနဲ့တွေတက်ဆင်ပေးနေတယ်ဆိုဟင်ဟင်ခမသူများမနေ့တနေ့မှဖွဲ့တယ်အခုမှ78ရင်းဆိုတာကိုလေဘွားတွေလှမ်းမေးနေတယ်အမနာပကိုကိုလည်းမရှက်ဘူးဘနဲ့ပွဲဖော်ပါသူ့ဘာသူဘနဲ့ပွဲဖော်ဖို့မြေပြင်ပေါ်မှာရှိနေတာ ਨੇ ကျင်နဲ့နေပြီအဲ့တော့ဒီမှာတရင်ပေါင်း300ကျော်ရှိတဲ့အဖွဲ့ကြီးอ่ะဟောဘာတွေများလှုပ်ထားလဲဟာကျုပ်တို့ကဘီသူတွေကဘီသူတယောက်အစိုးရကို check and balance လုပ်ခွင့်ရှိတယ်အဲ့တော့တရားဥပဒေအထက်မှာညီသူမှမရှိစေရဟုတ်တယ်နော်အဲ့တော့တော်လိုင်းကြီးက3နှစ်ပြည့်သွားပြီယင်ကျွန်တော်ထင်တယ်ခင်ဗျားတို့တက်တန်းပုံသွားလိမ့်မယ်ထင်တယ်လူတွေလဲကိုလဲရလိမ့်မယ်ထင်တယ်မြေပြင်အနေထားတွေကပြောင်းနေပြီမဟာလာလည်းပြုတ်ကျနေသလိုကီယနီနယ်မှာလည်းအုပ်ချုပ်ရေးဘွဲ့တွေပေါ်လာတယ်ချင်းကလည်းမကြဘဲလာတော့မယ်အစကားလည်းလုပ်ပြီးပြီ။ဟာကချင်တအားဝဟာ။ရေပြတ်တော့သူလုပ်လိမ့်မယ်နော်။လုပ်လိမ့်မယ်။အဲ့ဒါကြီးကိုကိုဘကို CID လို့လို့ CIA လို့လို့ကိုဘကိုဘာလုပ်လို့လုပ်မှမသိ။တောင်ပြောမြတ်ပြောတွေနဲ့ကိုချင်းချင်းကိုထိုးခွဲနေတဲ့ကိစ္စတွေကရက်ကိုရရမယ်။ရက်ပြရမယ်။ဟိုတနေ့ကကျွန်တော်ကြည့်လိုက်ရတဲ့ဗီဒီယိုအရဆို
ကိုသွင်မောင်ရဲ့စကားလေးကိုယူသုံးလိုက်မယ်ရက်ကြတော့တော်လိုက်တော့တော်လိုက်တော့နားလိုက်တော့တော်သိမ့်ပြီအေးအစိုးရဆိုလဲအစိုးရဖြစ်ကြောင်ပြဘောရှိကြောင်လဲပြရှင်းလဲမရှင်းရဘူးကြောက်လဲကြောက်တယ်ဆိုရင်တော့ခင်ဗျားတို့ဘောမရှိတာသိကြတယ်အေးအဲ့ဒါမျိုးဆိုရင်တော့ခင်ဗျားတို့ဖွတ်ကြိုးချီသလိုဖွတ်အချင်းချင်းအမိချီသလိုဖြစ်နေရင်တော့ထွက်ကြအဲ့တော့ခေါ်တော်ကနည်းနည်းလေးကြက်ကြက်လောင်လောင်ပြောကြဆိုကြတဲ့ဟာလေအာလက်နဲ့ကင်ဖွဲကအာမင်းအောင်လိုက်တော်လိုက်နေတာမင်းတို့ကမင်းအောင်လိုက်နေဘာချမှလဲလက်နဲ့ကင်ဖွဲအဲ့လိုမျိုးလုပ်ချင်လို့မရဘူးဆိုတာတစ်ချက်အာလက်နဲ့ကင်ဖွဲအထက်မှာနိုင်ငံဦးဆုံးမခမရတို့ကလည်းညာနေပါပါရှင်းရှင်းလင်းလင်းရှင်းရှင်းလင်းလင်းလေးမင်းအောင်လေးလည်းကြည့်ကြလေဒီဟာတွေကအရက်သားတွေလေအရေးတော်ပုံတက်သားတွေလေအခုမှတနက်ကွယ်ဆွဲကင်လာတဲ့လေသမားတွေလက်သမားတွေကြောက်စရာတွေလေရန်သူကတနက်ကင်လာလို့ကိုပြန်ကင်ရတာလေအရာကြီးကိုလာပြီးတော့ခမရတခါတခါကြရလေစောင်းကြီးသမားတွေကျွန်တော်စိတ်ညစ်တယ်ဒါနဲ့မြန်မာပြည်ရဲ့ပညာရေးနဲ့အာဏာရှင်အောက်ကြီးပြင်းလာပြီးတော့ဖြစ်တယ်ဆိုတော့လေစမ်းတော့မစမ်းဘူးတချို့စောင်းကြီးသမားတွေစာရီတော့ဖတ်ပါရဲ့တတ်ပါရဲ့ဟာနေရတကအဲ့လိုမျိုးလိုက်ပြီးတော့စတူရန်နဲ့ဆက်ဝိုင်းနဲ့ကိုလိုက်ပြီးတော့ဘောင်ကျချလို့မရဘူးဟာအဲ့တော့ရှင်းသွားပြီမလားအရက်သားတွေတနက်ကင်ရတာလေမကင်လို့မရဘူးအခုကင်ထားတာမှအုပ်စုပွက်ပြီးတော့ဝိုင်းပြီးတော့ဒုတ်နဲ့ထိုးနေတာတိုက်နေကြတာမကြိုက်လို့ရမလားဟာမြန်မာပြည်မှာဖက်ဒရယ်ဒီမိုကရေစီစနစ်ကြီးကိုတည်ထောင်တဲ့အချိန်ကြလို့ရှိရင်အခုလို့ဗီဇနဲ့ဟာတွေပုံကိုယ်တွေကတက်လာရင်ဘာဖြစ်မလဲကျုပ်တို့ကပြောရမှာပြည်သူတွေဘောက၅ပါးမောက်မှာဟေးဒါကမဲရရာဆတ်ဆတ်မြတ်ထုံးလေတန်နဲ့အန်ယူဂျီကိုစလေဟုဆိုသောငပိန်လေးများက energy အောက်မှာရှိတဲ့အဖွဲကိုပဲပတ်စံလှူကျန်တဲ့ဟာတွေလှူလို့ရှိရင်လွတ်လည်ရပြီးကစားကဖြစ်တယ်လို့ရောင်စုံတပုံနေထားလိုက်မယ်ထပ်တတိပဲဟဲ့အောင်လေအဲ့ဒါအရင်ကြီးဆုံးပြောထားတာကိုယ့်ရဲ့မိသားစုကတော့မင်္ဂလာတုံစစ်ဆေးအောင်ပါစစ်ဖို့ဆရာဝန်ကြီးတွေဒီမှာကြတော့လူကြားကောင်းရှောက်ပြောနေထပ်သတိတောက်တလဲပြောတာအဲ့ဒါထိုးခွဲတာမှတ်ထားမြေပြင်မှာလုံနေတဲ့သူတွေကို NUG အောက်မှာရှိရှိမရှိရှိထောက်ဖို့လုပ်ကိုလုပ်ရမယ်အဲ့ဒါမရအောင်ဖျက်ဖို့ကြိုးစားသည်ဒီမအားလားလမ်းစဉ်မရှိရင်ထပ်ပြောမယ်မြေပြင်မှာရှိတဲ့အဖွဲ့တွေထောက်ဖို့ပတ်စံရမရအောင်ဖျက်ချင်းသည်မအားလားလမ်းစဉ်မြေပြင်မှာရှိတဲ့အဖွဲ့တွေထောက်ဖို့ပတ်စံမရအောင်လှုပ်ချင်းသည်တော်လည်းရေကိုဖြတ်စည်းခြင်းမိမျိုးတို့မပြင်းလဲအဲ့ဒါတော့အလုံးကြားလိုက်တယ်မလားမိုးကြွေကိုတွေခန့်လို့